တွေ့ဘူး तू อ่ะမန္တလေးมาနေတူတယ်အမတော့ရန်ကုန်မှာဆိုတွေ့ကြည့်ကြပါလိတွေ့ဘူးဆိုတာအဆက်အသွယ်မရှိတာအမလည်းမအားတော့လေอืม तू လည်းမအားဘူးနဲ့တူတယ်မန္တလေးမှာ तू อ่ะလုံးမြန်နဲ့ပတ်သက်ပြီးတော့အဲ့ဒီအကြံဉာဏ်ရရောတောင်းနေရှိတာအရင်တော့တောင်းတယ်အခုတော့ तू ဆက်ဆရာကြီးဖြစ်သွားတယ် DJ ဆိုင်ဖြစ်နေပြီဆိုမလို့တော့ဒီတိရတိကြီးဘွေးတော့မှလိုက်ကြည့်ကြည့်တာရှင်တော့ကြည့်ရရင်တော့ကြည့်ရဟုတ်တယ်အခုနောက်ပိုင်းတော့အမတိတ်အေးပြတ်မခံနိုင်ဘူးပြတ်ဟုတ်အေးရပြတ်တာမကြိုက်ဘူးပေါ့ကာကစားသမားအောင်ဆိုတော့အမကပိုးဒန်းစ်လုပ်နေဆိုရင်အဲ့လိုဆိုအေးလည်းပြတ်လို့မရဘူးလို့စားတောက်လည်းမှန်မကြမ်းလည်းကြမ်းမှာပိုးဒန်းစ်အရန်ပင်မှန်းတာအောင်ပြီးတော့သွားလို့မကြမ်းမှရင်လည်းဆော့လို့မရအေးပြိုင်လည်းဆော့လို့မရအဲ့လိုမျိုးအမရှိလည်းဆော့လို့မရဆိုတော့အဲ့လိုမျိုးဆိုတော့အမကြီးလိုက်အောက်တည်းမထွက်တော့ဘူးကိုတာကြီး creation ပေါ့နော်ဟုတ်ပါဘူးသူကဟိုနတ်သမီးနဲ့နှစ်သားလေးပေါ့ပိုင်းသက်ကနှစ်သားလေးပေါ့အဲပိုင်းသက်နဲ့ဆိုပိုင်းသက်ကကို့မောင်လေးပေါ့ကို့သားလေးလိုပဲလေးသိရမလားဟိုသူမင်းသားမဖြစ်ခင်တည်းကကိုကသူ့အရင်သိရဆိုတာအဲစင်ပြေပါသူနဲ့တော့မောင်နှမလေးလိုဖြစ်နေစားလာပြချင်းလေးဝက်ချက်ကလေးချင်းငမ်းမမှန်လောက်ပါပြီးတော့အစားလည်းအရန်လိုပေါ့ကိုစားချင်တာလည်းစားပေါ့ဒါမဲ့လိုကြိုက်တယ်ဆိုပြီးတော့ဘိုက်ကြီးတင်းကောင်းမစားပါနဲ့ကျေးဇူးရှင်လာမှာပေါ့ဒီထက်အောင်လာရင်လာအောင်မယ်ဒါတမိုင်မိန်လေးဆိုတော့ပြင်းတယ်နော်အေးအဲ့ပြင်းကြောလေးနည်းနည်းဖြတ်လိုက်လှသွားပြီတုံးလုံးပြင်းပြီးတော့မလုတ်ဖြစ်တဲ့ရက်ဆိုတာမျိုးကရှိခဲ့ဘူးလားရှိရပါတော့အဲ့လိုမသွားခြင်းဘူးလို့ဆက်မလုတ်ခြင်းတော့အခုတောင်ရှိတယ်အခုတောင်မှလုတ်တဲ့ရမ်းများပြီးတော့ခီးတွေထွက်ပြီးဆိုရင်လေတော်ပြီးဆက်မလိုက်လည်းနေပါစေတော့ငါလိုပဲသူများရဲ့လိုပဲစားလေးစားလိုက်လှဲလိုက်ဒီမျိုးရှင်ကြည့်လိုက်နေလိုက်တော့မယ်လို့ခဏခဏတွင်းပြီးရယ်ဒါပေမဲ့အဲ့လိုကိုအမနဲ့ဂျင်တူတူဆော့နေတဲ့အမတွေရှိရလေအမထက်အသက်ကြီးတဲ့အမတွေအဲ့အမတွေကကို့ထက်ကိုပိုဆော့နိုင်တာအဲ့လိုကို့ထက်ကိုပိုလောက်တာအမကျတော့ဥမာအမကိုလူသိရဆိုတာအမဟို celebrity ဖြစ်နေလို့ကွာတိလားအမလောက်တာတိသူတို့ကကျတော့ celebrity မဟုတ်လို့လူမသိရပါရှိရတကယ်သူတို့ကအမထက်ကိုပိုလောက်နိုင်တာအဲ့တော့သူတို့ရဲ့ဟာတွေကိုကကြိလိုက်လို့ရှိရင်ကျတော့ဟာမဖြစ်သေးဘူးသိရမလားသူတို့တော့လုံနေတာငါပြင်းလုံးဖြစ်သေးဘူးဆိုပြီးတော့ဂျင်စီဆိုပြီးဂျင်ပြေးတာပါလို့ relationship ကတော့မရှိပါဘူးလောလောဆယ်အချစ်ဆိုတဲ့ຢာကိုစိတ်ကုံမှာလားမကုံမှာဘူးအဲ့လိုကုံနေလည်းမဟုတ်ပါဘူးဒီတိုင်းမဲ့ဟိုကျုံကျုံရင်းလည်းချစ်လိုက်မှာပေါ့နော်မတွေ့တွေ့လို့ပေါ့အဲမကျုံအင်းပေါ့အဲ့လိုကတွေ့တော့လေတွေ့တယ်လို့မတွေ့တယ်လို့ပါပဲအချစ်ကဘာမှဘယ်လိုခံစားမှုပေးလဲအချစ်ကတော့ချစ်ခံစားပြောစရာကောင်းတယ်လေနော်ကြောက်ဝိုင်းရောကြောက်ဝိုင်းပြင်းစရာကြီးပေါ့အစ်ပြန်ချစ်ချင်တာပေါ့ကျေးဇူးရပါရည်ရွယ်ချက်ကိုလည်းဒီကောင်ပေးနိုင်တယ်ဟုတ်လားချစ်ကြည့်အောင်မယ်ဒါဆိုတွေ့ဦး तू อ่ะမန္တလေးมาနေတူတယ်အမတော့ရန်ကုန်မှာဆိုတွေ့ကြည့်ကြပါလိသူကတော့ပုံစံတားလေးရှိရောလားတွေ့ဦးဆိုတာအဆက်အသွယ်မရှိတာအမလည်းမအားတော့လေသူလည်းမအားဘူးနဲ့တူတယ်အမလည်းမအားတယ် तू อ่ะတို့မြန်နေပတ်သက်ပြီးတော့အဲ့လိုအကြံဉာဏ်ရရောတောင်းနေရှိတာမှာအရင်တော့တောင်းတယ်အခုတော့ तू ဆရာကြီးဖြစ်သွားပြီ DJ ဆိုင်ဖြစ်နေပြီဆိုမလို့တော့ဒီတိကျတိကျပေါ်ရမှာလာကြည့်ကြတာရှင်တော့ကြည့်ရရင်တော့ကြည့်ရဟုတ်တယ်အခုနောက်ပိုင်းတော့အမတိတ်အေးပြတ်မခံနိုင်ဘူးပြတာဟုတ်အေးပြတ်တာမကြိုက်ဘူးပေါ့ကကာကစားသမားအောင်ဆိုတော့အမကပိုးဒန်းစ်လုပ်နေဆိုရင်အဲ့လိုဆိုအေးလည်းပြတ်လို့မရဘူးလို့စားတောက်လည်းမှန်မကြမ်းလည်းကြမ်းမှာပိုးဒန်းစ်ကအရန်ပင်မှန်းတာအောင်ပြီးတော့သွားလို့မကြမ်းမှရင်လည်းဆော့လို့မရအေးပြိုင်လည်းဆော့လို့မရအဲ့လိုမျိုးအမရှိလည်းဆော့လို့မရဆိုတော့အဲ့လိုမျိုးဆိုတော့အမကြီးလိုက်အောက်တည်းမထွက်တော့ဘူး